တော်နေပါဗျာရက်လေမလုံနိုင်လို့လေရက်လေတို့ဆွန်းတို့တို့မလုံနိုင်လို့အဲ့ဒါကြောင့်လေအဲ့ဒါကြောင့်ဒီကောင်တွေကတော်လန်ရေးပြီးမှအမျှဝေမယ်ဆိုပြီးတော့ဇလန်းနေပါထားရိုက်တာနော်သူများတွေတော့တော်လန်ရေးပြီးမှအမျှဝေမယ်လို့ဘာလို့လဲဟိုတလောလေးကတော့ဘာလဲဝိုင်းကြော်ဟာငါကောင်တွေကဟာငါကောင်တွေကတကောင်လစ်သွားဟာငါကောင်တွေကတကောင်လစ်သွားအနေပါဗျာရက်လေမလုံနိုင်လို့လေရက်လေတို့ဆွန်းတို့မလုံနိုင်လို့အဲ့ဒါကြောင့်လေအဲ့ဒါကြောင့်ဒီကောင်တွေကတော်လန်ရေးပြီးမှအမျှဝေမယ်ဆိုပြီးတော့ဇလန်းနေပါထားရိုက်တာနော်သူများတွေတော့တော်လန်ရေးပြီးမှအမျှဝေမယ်လို့ဘာလို့လဲဟိုတလောလေးကတော့ဘာလဲဝိုင်းကြော်ဟာငါကောင်တွေကဟာငါကောင်တွေကတကောင်လစ်သွားဟာငါကောင်တွေကတကောင်လစ်သွားအဲ့မှာတော့ယူပိတာရင်မောင်အတုဖွင့်တာပါနော်အတုဖွင့်တာဘယ်သူတွေကဖွင့်လဲဆိုတော့အဲ့ယူပိတာရင်မောင်တို့နဲ့တပွဲတဲ့လူတွေကပဲဖွင့်တာယူပိတာရင်မောင်တို့နဲ့တပွဲတဲ့လူတွေကပဲဖွင့်တာအဲ့တော့ဒါမိမိဆောင်ရင်တို့ဆိုရင်လည်းဒီလိုပဲအကောင့်အတုတွေကျွန်တော်အကောင့်အတုဖွင့်မတော့ဘူးကျွန်တော်နာမည်နေတာကျွန်တော်ပေးခြင်းနဲ့နာမည်ပေးလိုက်မယ်ကျွန်တော်ဖွင့်တဲ့အကောင့်ကျွန်တော်ကိုယ်တိုင်လိုက်လွန့်တယ ဟောင်းမသေးဟောင်းမသေးတို့ကဟောင်ယုံနေမဟုတ်ဗျကျွန်တော်အကောင့်မှာသူက report ထုတာပါနော် report ထုကြတယ်ကျွန်တော်ကဒီမှာ global ခူမီပေါ့နော်အဲ့ဟာနေတော့မှထုတ်ပြန်လာတာပေါ့နော်ဒီမှာ global ခူမီကနေတော့ပြောထားတဲ့ဟာပေါ့နော်ညီတိရှင်းလက်နက်ကင်အဖွဲ့အစည်းလူပုတ်ကိုကားမြအေအေနဲ့ပူပေါင်းဆောင်ရွက်ခြင်းမပြုရန်အလေးအနက်မြစ်တရရက်ခံတောက်ဆိုရဲဆိုတော့ဒါ global ခူမီးပေါ့နော် organization ပေါ့အဲ့ရနေပြီးတော့မှသူတို့စာထုတ်ထားတယ်ပေါ့နော်ဟောအားရပေမဟုတ်ဒီပူပီကနေထုတ်ထားတာနော်အရင်သတင်းတိုင်းမှာသူကဟိုဘရိုညာလို့တုံးပြီးတော့ဒီသတင်းမှာတော့မုစလင်လို့တုံတာလေဒီမှာเนาะကျွန်တော်ကတက်တင်နေပြတယ်ဒီမှာလားဒီဘူဘီကနေတော့တရင်ထုတ်ပြန်လာတာဒီမှာဒီမှာမုစလင်တက်ဖွဲ့နေတဲ့ဒီမှာလားเนาะဒီကောင်တွေကမီဒီယာတွေကအေးပါဗျာနော်သူများပေးစာကမ်းစာစားပြီးတော့မှဒီမှာအမေရိကန်လွှတ်တော်ကနေတော့မှပြောထားတဲ့ကိစ္စတွေမှာကျွန်တော်ဖတ်ပြပေးမယ်ခဏလေးခဏလေးပါနော်ဘင်္ဂလီဒီယိုအထိအမေရိကန်လည်းမခံဘူးဗျာနော်အမေရိကန်လည်းမခံဘူးနော်ဘင်္ဂလီဒီယိုအထိအမေရိကန်လည်းမခံမြန်မာနိုင်ငံမှာဆရာတော်တန်ဃာတော်အပါတရားတော်အသက်ခံ
ဟမ်မြန်မာပြည်မှာဆရာတော်တန်ခါတော်အပတိယကျော်အတက်ခံရအမေရိကန်လွှတ်တော်ကဘာမှထုတ်ပြန်တာမရှိဘူးညာဗင်္ဂါလီတွေထိရင်တော့မရဘူးဗင်္ဂါလီတွေထိရင်တော့မရပြီးတော့ကျွန်တော်ပြောပြမယ်တချို့ကအမေရိကန်မှာရှိနေတဲ့အကြောင်းတရားရှုနားမသိကြမသိကြကျွန်တော်တို့ကအမေရိကန်မှာနေတဲ့အတွက်ကြောင့်မလို့အမေရိကန်ရဲ့ဥပဒေအောက်မှာနေရမှာဖြစ်တယ်အမေရိကန်ရဲ့အစိုးရရဲ့ရှာမှတ်ထားတဲ့မူတည်အောက်မှာကျွန်တော်တို့ကနေရမှာဖြစ်တယ်အဲ့တော့ဒီမှာလက်ရှိတချို့မသိတဲ့ဟာလေးတွေကျွန်တော်ပြောပြကျွန်တော်ကိုယ်တိုင်လက်တွေ့ကြုံရတဲ့အရာပေါ့နော်လက်တွေ့ကြုံရတဲ့အရာကိုကျွန်တော်ပြောပြအမေရိကန်မှာကကျွန်တော်တို့ကုမ္ပဏီတွေမှာနော်အမေရိကန်မှာကကျွန်တော်တို့ကုမ္ပဏီတွေမှာအလုပ်လုပ်ရင်ကုမ္ပဏီကနေတော့တခါတည်းကျွန်တော်တို့ဝင်ငွေအခွန်ကိုတခါတည်းဖြတ်ပြီးတော့အစိုးရကိုပေးတယ်ပေါ့နော်ဒီပြောမယ်ဆိုရင်တော့အခွန်ဦးစီးဌာနပေါ့ IRS ပေါ့နော်အဲ့ဒီကတခါတည်းကျွန်တော်တို့ရဲ့ရှက်လက်မှတ်တပတ်တခါချက်လက်မှတ်တိုင်းမှာဒီအခွန်ဦးစီးဌာနကအခွန်ဖြတ်ပြီးသားဖြစ်တယ်အဲ့တော့နှစ်ကုန်လို့ကျွန်တော်တို့ကထက်လျှောက်ရတာရှိတယ်ထက်လျှောက်လဲဆိုတော့ကချက် return ပါနော်ကျွန်တော်တို့တနည်းမှာဝင်ငွေဘယ်လောက်ရတယ်ဆိုပြီးတော့အစိုးရကိုပြန်ပြတာပြန်ပြတဲ့အခါမှာကျွန်တော်တို့တတ်မှတ်ထားတဲ့ဝင်ငွေရှိတယ်အဲလူ single ပေါ့နော်လူတူတယောက်တည်းနေလို့ရှိရင်တနည်းမှာဝင်ငွေဘယ်လောက်ရှိရမယ်တစ်လမှာဘယ်လောက်နှုန်းရှိရမယ်ဆိုတတ်မှတ်ထားတယ်နော်တနေ့မှာဘယ်လောက်နှုန်းတလားမှာဘယ်လောက်နှုန်းဆိုပြီးတတ်မှတ်ထားတယ်အဲ့ဒီကပို့လို့ရှိရင်အစိုးရအဲ့ဒီအခွန်ဦးစီးဌာနကိုထပ်ရော်ခိုင်းတယ်အဲ့တော့ကျွန်တော်ကဒီပြီးခဲ့တဲ့နှစ်ကအလုပ်လုပ်တဲ့အခါမှာဝင်ငွေများလို့ဆိုပြီးတော့မှ4000ကျော်ကျွန်တော်ယော်ရတယ်4000ကျော်ကျွန်တော်ယော်ရတဲ့အခါမှာသူ့ပေးရမယ့်ရက်နော်သူ့ပေးရမယ့်ရက်ကြော်ပြီးတော့မှပေးမယ်ဆိုလို့ရှိရင်သူကအတိုးနှုန်းရှိတယ်အတိုးဘယ်လောက်နှုန်းရှိလဲဆိုတော့ 8% ရှိတယ်အတိုးနှုန်းအဲ့တော့ကျွန်တော်မြန်မာပြည်နဲ့ပြန်ပြီးတော့တွက်ကြည့်မယ်ဆိုလို့ရှိရင်ဟိုကျွန်တော်မြန်မာနိုင်ငံနဲ့မြန်မာနိုင်ငံရဲ့အတွင်းနဲ့ပြန်တွေးမယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ပုံမှန်ဝင်တဲ့ဝင်ငွေကိုလည်းအခွန်ဆောင်တဲ့ပြန်ပါမှတစ်နှစ်လုံးအတိုင်းတာနဲ့နော်တစ်နှစ်လုံးအတိုင်းတာနဲ့ဝင်ငွေကိုပြန်တွက်လိုက်တဲ့အခါမှာအစိုးရကိုကျွန်တော်က4000ကျော်ယူရတယ်ထပ်ပြီးတော့အစိုးရဒီအခွန်ဦးစီးဌာနကို4000ကျော်ထပ်ပေးရတယ်ပေးရတဲ့အခါမှာ तू ကအဲ3ကပေးခိုင်းတာပေါ့နော်3ပြပေးခိုင်းတယ်သူပေးရမယ့်ရက်မှာတတ်မှတ်ချက်ရက်ပေါ့အဲ့ရက်တဲ့ကြော်လွန်ပြီးမှပေးမယ်ဆိုရင် तू က 8% ပေးရအတွန်းလုံး 8% တောင်းတယ်အဲ့တော့ကျွန်တော်တို့ဒီနိုင်ငံမှာအိမ်ဝယ်ရင်တော့မှဒေါ်လာ3000ကျော်လောက်ရှိရင်တော့မှကျွန်တော်တို့အတွန်းလုံးက 4.375 ပေါ့နော် 4 ဟို 4% လောက်ပဲရှိတယ်အခုအစိုးရကကျွန်တော်ကပုံမှန်အခွန်ပေးရတဲ့အပြင်မှာမှနှစ်ကုန်လို့စင်းရှုပ်လိုက်တဲ့အခါမှာကျွန်တော်တယောက်ရဲ့ဝင်ငွေကများနေလို့ဆိုပြီးတော့နော်ကျွန်တော်ရဲ့တယောက်ရဲ့ဝင်ငွေကများနေလို့ဆိုပြီးတော့မှထပ်ပြီးတော့အစိုးရကိုယောရတာကျွန်တော်မြန်မာနိုင်ငံကလူတွေကမသိကြဘူးအဲ့ကိစ္စအဲ့ကိစ္စတွေမသိကြဘူးနော်ကျွန်တော်တို့ဒီနိုင်ငံမြန်မာနိုင်ငံမှာအခွန်မဆောင်ရဘူးအခွန်ဆိုတာလည်းမသိဘူးမြန်မာနိုင်ငံမှာတချို့လူတွေကသိနေတာကကျွန်တော်တို့ရေခွန်တွေပေးတယ်မီးခွန်တွေပေးတယ်အဲ့ဒါအခွန်မဟုတ်ဘူးအဲ့ဒါခင်ဗျားတို့တုံးတဲ့ဟာပေးရတာကျွန်တော်ဒီနိုင်ငံမှာလည်းရေဘိုးမီးဘိုးပေးရတယ်နော်ကျွန်တော်အိမ်ဝယ်လဲဆိုလို့ရှိရင်ကျွန်တော်အိမ်မြေဧရိယာပေါ့မြေကွက်ပေါ့အဲ့ဒီမြေဧရိယာဘိုးပါကျွန်တော်တို့ကနှစ်စဉ်နှစ်တိုင်းပေးရတယ်ကျွန်တော်ဒီအမေရိကန်နိုင်ငံမှာအိမ်ဝယ်တဲ့မြေမပိုင်ဘူးအမေရိကန်မှာအစိုးရကမြေမသိမ်းဘူနော်အဲ့တော့ဟိုကျွန်တော်နိုင်ငံမှာမြန်မာနိုင်ငံမှာဘာဖြစ်နေလဲဆိုတော့ဟိုရေဘိုးမီးဘိုးပေးတာကိုအခွန်လို့သိကြတဲ့လူများတယ်အခွန်ဆိုတာကကျွန်တော်တို့ရဲ့ဝင်ငွေခွန်ပေးရတယ်ကျွန်တော်မှာဝင်ငွေခွန်ရှိတယ်ထွက်ငွေခွန်ရှိတယ်ထွက်ငွေခွန်ကြတော့ဘယ်လိုသွားလဲဆိုတော့ကျွန်တော်တို့ဆိုင်ငယ်မှာပြည့်စည်သွားဝယ်တဲ့အခါမှာအဲ့ဒီကနေတော့မှတရားဝယ်လို့ချင်းဘယ်လောက်ဆိုတော့အခွန်ဖြတ်တာနော်အဲ့တော့ကအခွန်ဗျကျွန်တော်တို့ရေဘိုးမီးဘိုးပေးတယ်ဆိုတာအခွန်မဟုတ်ဘူးကျွန်တော်ဒီနိုင်ငံမှာဝင်ငွေခွန်ထွက်ငွေခွန်ရှိတယ်အဲ့ဒီပြန်မှမှနှစ်ကုန်လို့ကျွန်တော်ဝင်ငွေခွန်ဝင်ငွေပေါ့ဆင်းချောက်လိုက်လို့ချင်းအစိုးရတတ်မှတ်ထားတဲ့ဝင်ငွေထွက်များလို့ချင်းယောရတယ်အခုကျွန်တော်တယောက်တည်းတော့ယောရတာ4000ကျော်ယောရတယ်ကျွန်တော်အပတ်တိုင်းထွက်တဲ့ချက်လက်မှတ်က
ဝင်ငွေကိုအခွန်ဖြတ်ပြီးသားဖြစ်တယ်ဖြတ်ပြီးသားအပြင်မှာမှနှစ်ကုန်မှာအခွန်မဖြတ်ခင်မှာဘယ်လောက်ရလဲဆိုတာတွက်တယ်တွက်ပြီးတော့မှအဲ့ဒီငွေရဲ့အမောက်များလို့ဆိုပြီးတော့ယော်ခိုင်းတာ IRS ကအဲ့အမေရိကန်ရဲ့စစ်စံပဲကျွန်တော်ကြိုက်တာမကြိုက်ဘူးလို့ပြောတာမဟုတ်ဘူးကျွန်တော်တို့အမေရိကန်မှာရှိတဲ့အကြောင်းတရားအချက်ကိုတချို့မြန်မာနိုင်ငံမှာရှိတဲ့လူတွေကိုကျွန်တော်ကမျှဝေပေးတာမျှဝေပေးတာနော်အဲ့တော့အခွန်အခွန်ဆိုတာနဲ့အခွန်ဆိုတာဘာလဲမသိလို့ကျွန်တော်ကဒါဟုတ်ကျွန်တော်ကတကယ်လက်တွေ့ကြုံနေဟာကျွန်တော်မှာစာရွက်စာတမ်းအကုန်ရှိတယ်နော်အဲ့စာရွက်စာတမ်းတွေကတော့ကျွန်တော်လိုင်းပေါ်မှာပြဆရာမလို့နော်ဒါကြုံရတဲ့ကြုံတွေ့မှုကိုကျွန်တော်ကပြန်ပြီးတော့မျှဝေပေးတာကျွန်တော်မြန်မာနိုင်ငံမှာရှိနေတဲ့လူတွေကဒီမိုကရေစီရရင်ဒီမိုကရေစီဆိုတာပဲပြောနေတာဒီမိုကရေစီနဲ့သွားမယ်ဆိုလို့ရှိရင်အခွန်တွေဘယ်လိုဆောင်ရမလဲအခွန်တွေဆောင်ရတဲ့အခါမှာလူတယောက်ရဲ့ဝင်ငွေတီးတနေ့မှာဘလောက်နှုန်းမိသားစုနဲ့ဆိုလို့ရှိရင်ဘလောက်နှုန်းဆိုပြီးတော့ဝင်ငွေကုန်တွေရှိတယ်အဲ့ဒါလေးကိုကျွန်တော်ကတွက်ပြပေးတာရှင်းပြပေးတာနော်အဲ့တော့အကျွေးယူထားတာလည်းမဟုတ်ပေမဲ့ကိုယ့်ရဲ့လုံအားကများလို့ဆိုပြီးတော့နော်ကျွန်တော်ကအစိုးရကြီးမှာအကျွေးယူထားတဲ့ပတ်စံတပြားမှမရှိဘူးဒါပေမဲ့ကျွန်တော်ရဲ့ခွန်နဲ့အားနဲ့ပြင်ပန်းပန်းနဲ့နော်နော်ပင်မမန်းနဲ့တက်တောင်တက်တာအလုပ်တော့မဟုတ်ဗျာပင်မမန်းနဲ့အလုပ်ဆိုလို့ရှိရင်ဝင်ငွေပို့ရတယ်အဲ့တော့ဝင်ငွေပို့ရဖို့အတွက်ဆိုပင်မမန်းနဲ့အလုပ်လုပ်ထားတယ်အဲ့ဒီအလုပ်လုပ်ထားတဲ့ဝင်ငွေကများလို့ဆိုပြီးတော့အစိုးရကိုထပ်ပြီးတော့4,000ကျော်ထပ်ရောရတယ်ဒါအမေရိကန်ပဲအဲ့တော့ပြန်ပြီးတော့ကျွန်တော်နိုင်ငံနဲ့ကျွန်တော်နိုင်ငံကလူတွေသဘောပေါက်အောင်ပြောပြချင်တာဗာလဲဆိုအခုအမေရိကန်နိုင်ငံကနေတော့ယူကရိန်းကိုဆီလနက်ပစ္စည်းတွေရောတခြားပစ္စည်းတွေရောဒေါ်လာဘီလီယံနဲ့ချီပြီးထောက်ပံ့တယ်အဲ့ငွေတွေကဘယ်ကငွေတွေလဲကျွန်တော်တို့ရဲ့အခွန်အနေနဲ့ပွေပန့်ပိုးနေတာအဲ့တော့ဒီအားတွေကိုပြန်စဉ်းစားမယ်ဆိုစဉ်းစားကြရအများကြီးရှိတယ်လေ။နော်။အဲ့တော့ဒီနိုင်ငံမှာတကယ်အမေရိကန်နိုင်ငံမှာအမေရိကန်နိုင်ငံသားတွေလူပြူတွေလူမဲတွေလမ်းမေးမှာဒုက္ခရောက်ပြီးတော့မှဖုံးလက်တွေဖြစ်နေတဲ့လူတွေတပုံကြီးကျွန်တော်ဟိုတနေ့ရတော့ပြတယ်။နော်။အမေရိကန်နိုင်ငံမှာလူ9သိန်းကျော်ဖုံးလက်တွေလူ9သိန်းကျော်တယ်။လူဦးရေ9သိန်းကျော်တယ်ဖုံးလက်ဖြစ်နေတာ။အင်ဂျင်ယာမဲဖြစ်နေတာ။အဲ့ဒီလူတွေကိုဒီအမေရိကန်မှာအလုံးလုံးတဲ့တူတွေချီရနေတော့အခွန်တွေဖြတ်ပြီးတော့ထောက်ပံ့ရမှာ၊ကူညီရမှာ။တကယ်လည်းပြန်စင်းစားရင်ဘီလီယံနဲ့ချီတဲ့ငွေတွေသူများနိုင်ငံကိုပံ့ပိုးတယ်။ဒါကသူတို့နိုင်ငံရေးရစီးရေးရစီးပွားရေးရပံ့ပိုးမှုတွေတော့ရှိမှာပေါ့ဗျာ။ဒါပေမဲ့ကိုကျွန်တော်တို့ခက်ပိမ့်ပိမ့်လေးနဲ့တွေးကြည့်မယ်ဆိုလို့ချင်းကိုယ့်နိုင်ငံမှာရှိနေတဲ့အလုံးလုံးနေတဲ့လူတွေရဲ့ပုံမှန်အခွန်နဲ့အခွန်လည်းဖြတ်သေးတယ်။နှစ်ကုန်တဲ့အခါကျရင်တယောက်တည်းရဲ့ဝင်ငွေများလို့ဆိုပြီးတော့အစိုးရကိုထက်ရောက်ခိုင်းနေဆိုတာတွေကပြန်တွေးကြည့်ရင်နိုင်ငံသားတယောက်အနေနဲ့နားစရာတွေအများကြီးပဲလေ။ကိုယ်နိုင်ငံသားမဟုတ်တဲ့လူတွေကိုကြတော့ကျွေးနေမွေးနေပြီးတော့ကိုယ်နိုင်ငံသားဖြစ်နေတဲ့လူတွေကြီးကတော့ကိုယ်နိုင်ငံသားဖြစ်နေတဲ့လူတွေကြီးကတော့အခွန်တွေအများကြီးကောက်တယ်ဆိုတဲ့ဟာတွေကဒီအမေရိကန်မှာရှိနေတဲ့နိုင်ငံသားတွေကောင်းထဲမှာဝင်လာတာအဲ့ဒါပဲအဲ့ဒါပဲနော်ကျွန်တော်အချိန်မှာဗီဒီယိုတွေရှိတယ်နော်ကျွန်တော်အရင်တုန်းက live တွေမှာကျွန်တော်ပြဘူးတယ်အမေရိကန်မှာနေတဲ့လူတွေဒီဂျိုးဘိုင်ဒန်အစိုးရလက်ထက်မှာပြောထားတာငါတို့ဒီမှာဒုက္ခတွေရောက်နေတယ်နော်ကျွန်တော်မှာဗီဒီယိုမှတ်တမ်းနေရှိတယ်ငါတို့ဒီမှာဒုက္ခရောက်နေငါတို့ပေးထားတဲ့အခွန်အနေနဲ့ငါတို့ပြန်ပြီးတော့မှမကူညီပဲနဲ့ငါတို့နိုင်ငံသားမဟုတ်တဲ့သူများနိုင်ငံသားတွေကိုငါတို့ပေးထားတဲ့အခွန်အနေနဲ့သွားပြီးတော့ကူညီနေတယ်ဆိုပြီးတော့မှပြောထားတာရှိတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူတွေသဘောပေါက်တယ်သူများနိုင်ငံသူများနိုင်ငံဆိုပြီးတော့အထင်ကြီးမနေနဲ့ခင်ဗျားတို့ပုံမှန်အလုပ်လုပ်တဲ့သူခင်ဗျားတို့ဘယ်တော့မှမချမ်းသာဒီနိုင်ငံမှာကစည်ရသားလဲစားနိုင်တယ်ချမ်းသာတဲ့လူလဲစားနိုင်တယ်တချို့စားတော့ဆိုင်တွေတော့ကျွန်တော်စည်ရသားတွေပဲစားနိုင်မှာဗျာနော်ဟိုဆိုင်တွေမှာဝယ်ပြီးတော့မှအသားတွေငါးတွေကတော့တတိတွေဝယ်စားတယ်လို့ကျွန်တော်လည်းဝယ်စားနိုင်တယ်တိုးတော်လည်းပဲကျွန်တော်တို့ရဲ့ဝင်ငွေတွေတတ်မှတ်ထားတာရှိအခုဗျာဒေါ်လာ4,000ကျော်ကျွန်တော်အစိုးရကိုယောရတယ်မြန်မာငွေနဲ့ပြန်ထွက်ကြည့်လိုက်4,320နော်3,120ပုံမှန်အခွန်ပေးတဲ့အပြင်မှာကျွန်တော်ကဒါအနည်းမောတစ်ထောင်ကိုကျွန်တော်က3,300နဲ့ပဲထွက်တာနော်အခု3,300မကောက်တထောင်ကိုကျွန်တော်3,300နဲ့ပဲတွက်တာ4,320 3,120တေချာပြန်တွက်မယ်ဆို3,100ဝင်းကျင်3,100ဝင်းကျင်ကျွန်တော်အစိုးရကိုယူရတာထပ်ပြီးတော့ယူရတာနော်ကိုယ့်ရဲ့ဝင်ငွေတစ်ချက်တိုင်းမှာလည်းအခွန်ဆောင်ထားတဲ့အပြင်မှာနှစ်ကုန်လို့3,100ဝင်းကျင်အစိုးရကိုထပ်ယူရတာအဲ့ဒါကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားတွေမသိသေးလို့အချို့မကြုံဘူးသေးတဲ့အမေရိကန်မှာနေတဲ့ဆောက်ပိန်းတွေလည်းမသိသေးဘူးဒါကကျွန်တော်ကအတွေ့အကြုံလေးကိုရှင်းပြအတွေ့အကြုံလေးရှင်းပြအတွေ့အကြုံလေးကိုဒီလိုရှင်းပြတဲ့အခါမှာကျွန်တော်မြန်မာနိုင်ငံမှာဒီလိုအရာမျိုးတွေရှိသလားနော်အဲ့ဒါလေးကိုပြောချင်တယ်အဲ့သူများနိုင်ငံမှာ American ဆေးရုံဆေးကန်ကုသဆေးဟိုကုသဖို့အတွက်အစိုးရပေးတယ်ဆိုတာခင်ဗျားမိသားစုရှိမှခင်ဗျားသားသမီးတွေငငယ်ငယ်ရွယ်ရွယ်တွေရှိမှခင်ဗျားဝင်ငွေ
မလောက်ငါမှာအစိုးရကမက်ဒီကိတ်ဆိုတာပေးတာလူတိုင်းကိုမက်ဒီကိတ်မပေးဘူးကျွန်တော်ကိုမက်ဒီကိတ်မပေးဘူးခင်ဗျလင်းနဲ့မရနဲ့နှစ်ယောက်ရှိတယ်ခင်ဗျမက်ဒီအစိုးရပေးတယ်မက်ဒီကိတ်ခင်ဗျမရဘူးခင်ဗျမရဘူးဆိုဘာလုပ်မလဲအလို့ရမှာခင်ဗျမက်ဒီကိတ်ဝယ်ရမယ်အဲ့တော့မက်ဒီကိတ်ဝယ်တဲ့ခါမှာလည်းခင်ဗျဖူးကာပါဝယ်မယ်ဆိုရင်တော့မှဖူးကာပါလို့ပြောမယ်မြဲခင်ဗျဖူးကာပါဆိုတာမျက်လုံးလားနားလားသွားလားအယိုးလားအကျော်လားဆိုတာရှိသေးတယ်အဲ့ဒါတော့မှခင်ဗျတကူလုံးနဲ့တော့ခင်ဗျတကူလုံးကိုဖူးကာပါ break ယူမယ်ဆိုရင်အနည်းဆုံး400လောက်ရှိတယ်ခင်ဗျတကူလုံးအတွက်တလောက်400လောက်ရှိတယ်ခင်ဗျတကူလုံးအတွက်ဖူးကာပါ break ယူမယ်ဆိုတလောက်400လောက်ရှိတယ်တွေ့ကြည့်ခင်ဗျတော့တလောက်400 4 3 4 12 12သိန်းတလောက်မြန်မာငွေနဲ့ပြန်တွက်မယ်ဆို12သိန်းလောက်ပေးရတယ်အဲခင်ဗျစေကန်းသွားပြချင်းဖြစ်ဖြစ်မပြချင်းဖြစ်ခင်ဗျ12သိန်းပေးရမယ်လာစင်လာတိုင်းပေးရအဲ့တော့ဈေးသက်သာဆုံးနေ medicate မရှိရင်လည်းမရဘူးမယ်ဒီအမေရိကန်မရှိလို့ရှင်လေထိုက်ချောက်တဲ့အခါကျလို့ရှင်အစိုးရကိုပြောရမယ်အမေရိကန်မရှိလို့ဆိုအဲ့တော့ဒါကကျွန်တော်ကကျွန်တော်နေထိုင်တဲ့လက်ရှိအမေရိကန်မှာကြုံတွေ့ရတဲ့အတွေ့အကြုံလေးကိုကျွန်တော်ပြန်မျှဝေပြီးတာတချို့ကထင်နေကြတာအာမင်းတို့အမေရိကန်မှာအခွန်ပေးထားတာပဲမင်းတို့လူတိုင်းအစိုးရနေတော့ဆေးရုံစည်းကမ်းပြခွင့်အလကားရနေတာပဲလို့ပြောနေကြတဲ့လူတွေခင်ဗျမိသားစုရှိတယ်သားသမီးတွေငယ်ရွယ်နေလို့ဆိုလို့ရှင်ခင်ဗျဝင်ဝင်နေလို့ရှင်ခင်ဗျသားသမီးတွေအတွက်အမေရိကန်ရရင်တော့မှခင်ဗျအလုပ်လုပ်တယ်ဆိုခင်ဗျအလုပ်ရုံမှခင်ဗျကိုယ်တိုင်အမေရိကန်ကိုရမယ်ဒါကျွန်တော်ရှင်းပြဟိုတချို့ကစောက်ပိန်းတွေကဘာပြောသူများနိုင်ငံအာအမေရိကန်ကဘယ်လောက်ကြီးကောင်းတာကျွန်တော်မကောင်းလို့ပြောတာမဟုတ်အမေရိကန်မှာရှိနေတဲ့အရှိတရားလေးကိုကျွန်တော်ရှင်းပြခင်ဗျကျွန်တော်တို့ဖူကာပါပရိတ်ဆိုပြီးတော့မှအာအဲ့အမေရိကန်နဲ့ခင်ဗျစေကန်းသွားပြကြည့်အောင်ဘယ်လောက်ပါစနေပဲကာပါပါတယ်ဘယ်လောက်ကတော့နင်ပေးပါဆိုအိတ်ဆက်ရတယ်အားလုံးကဒီနိုင်ငံမှာလှုပ်ရှားနေတာအလကားသူဘယ်သူမှမပေးဘူးခင်ဗျားတို့အရှုံးခံပြီးတော့မက်ဒီကိတ်ဘယ်သူမှမရအောင်ခင်ဗျားကတလမှာစေကန်းတစ်ခါပြအဲ့စေကန်းတစ်ခါပြတဲ့ခါမှာ6000လောက်ခင်ဗျားကကုန်မယ်ဆိုလို့ရှင်အဲ့ဒီ medicate ကခမားကြီးက4000လောက်ယူပြီးကျန်တဲ့2000သူစိုက်မယ်ထင်လို့သူတို့မှအလုပ်သမားကားရှိတယ်ခမားတနှစ်မှဈေးကမ်းမတခါပြမယ်ပြမယ်ဆိုလို့ချင်းအဲ့ဒီကကုန်ကြဈေးကိုသူတို့ကတွက်ချက်ပြီးသားကြိုပြီးတော့တွက်ပြီးမှခမားကြီးကတလောက်ဘယ်လောက်ယူမလဲဆိုတော့သူတို့ကတွက်ပြီးတော့ယူတာခမားတို့ကြီးကအလကားမင်းအလကားမပေးဘူးဒီမှာဟိုကား insurance ခမား accident ဖြစ်တာမဖြစ်တာမသိဘူးသူ့ company မှာဒီ insurance company တခုမှာဝယ်ထားကြတဲ့လူတွေရှိတယ်အဲ့ဒီလူတွေရက်ွက်မှာရာသီဥတုမကောင်းလို့မိုးသီးရွာလာဖြစ်ဖြစ်မုန်တိုင်းဝင်သွားတာပဲဖြစ်ဖြစ်အဲ့မှာကားတွေပြက်စီးသွားလို့ရှိရင်ကြံတဲ့ဘာမှမထိခိုက်တဲ့လူတွေပါအကုန်လုံး insurance ဈေးလိုက်ကြတာအဲ့ဒါအမေရိကန်ပဲဒါကိုကျွန်တော်ကဘ ഹു တုရအနေနဲ့မျှဝေပေးတာဒါအမှန်တရားကျွန်တော်ပြောပြတာကျွန်တော်လီဇယ်ပြီးပြောတာမဟုတ်ဒါအမှန်တရားအဲ့တော့ကျွန်တော်နိုင်ငံကလူတွေကအမေရိကန်ဆိုလို့ရှိရင်တော့နှက်ပြင်းနှန်းရောက်တယ်လို့ထင်နေကြတဲ့လူတွေကိုကျွန်တော်ပြောပြတယ်မပိန့်ကြနဲ့မအားကြနဲ့ဟိုအဲ့လိုအခွင့်အရေးမျိုးတွေမင်းအားလို့တိုက်ပွဲတွေဝင်နေပါတယ်ဆိုတော့စောက်ပိန်းတွေတိအောင်ကျွန်တော်ကရှမ်းရင်းလုပ်တာနော်အာအမေရိကန်မှာတော့ဘလို့အခွင့်အရေးတွေရနေတာဘလို့အခွင့်အထူးတွေခံနေရတာပါဆိုတော့မှအထင်တွေကြီးပြီးမြန်မာနိုင်ငံမှာအားအာတွေမရလို့ဆိုတော့ဟာအာနာရှင်စနစ်ကြဆုံးရေးလို့ဗာရေးညာရေးလို့ဆိုပြီးတော့မှလိုက်ပြီးတော့ဗျမ်းမတာတွေရှောက်လုံနေတဲ့လူတွေကိုကျွန်တော်ကနော်တက်လိုက်ကွာတက်မလာရေးဘယ်နဲ့မှန်းနဲ့လူကြောက်တော့ရှောက်ရေးမင်းနဲ့ဟိုမင်းပထွေးပြည့်တဲ့သွားပါသူကမင်းကိုရှိတ်ပေးထားတယ်မတက်လာရေးမင်းမအနဲ့ပြင်ပေးတာတော့ဒီကလိုင်းလောက်သွားတယ်ဟမ်တင်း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 မာတင်းတင်းဒီအိုးစိန်ဒါတော့ဟိုကျွန်တော်တို့ကဒီနိုင်ငံမှာရှိတဲ့အစီတရားလေးတွေကိုမျှဝေပေးတာမျှဝေပေးတာသိတယ်ကျွန်တော်သိတယ်ကျွန်တော်သူများမြောက်ပေးတိုင်းရှောက်ပြီးတော့မှဗျမ်းမလာတွေရှောက်ပြီးတော့ယုံနေမှာဆိုလို့ပြီးတော့ဟိုဇော်ဝေဇိုးပြောသလိုဇော်ဝေဇိုးပြောသွားတဲ့စကားပေါ့အဲ့ဒါလည်းယုံကြတဲ့လူတွေရှိတယ်ဒါကျွန်တော်တို့ငတ်နေတယ်သို့တော်လည်းမတောင်းပါဘူးကျွန်တော်ငါးဖမ်းပြီးတော့ငါးကြော်ရောင်းစားနေတယ်အမေရိကန်မှာလားအမေမြန်မာပြည်မှာတင်နေလားအဲ့ဒါကိုယုံတဲ့လူစောက်ပိန်းတွေကိုကျွန်တော်ပြောပြချင်တာ
မြန်မာပြည်များထင်နေလားအမေရိကန်ကိုမင်းငါဖမ်းတာတော့မှမင်းဖမ်းနေတိုင်းဖမ်းလို့မရဘူးတချို့ YouTube တွေကဘွေလိုခိုင်းနေကျွန်တော် share ပေးထားတာရှိတယ်တချို့ကလည်းဝင်ကြည့်ကြမှာကြည့်မှာပေါ့တချို့ကလည်းကြည့်ကြည့်မှာအဲ့တော့ငါတော့မှသူ့ site ရှိတယ်နော်လက်မဘယ်နဲ့လက်မပြည့်မှယူလို့ရတယ်အဲ့လက်မတဲ့ကြော်ရင်ယူလို့မရတဲ့ဟာတွေလည်းရှိပြီးတော့ကျင်ဘယ်နဲ့ကောင်ပဲယူခွင့်ရှိတယ်ဆိုတာအစားဥပဒေတွေနဲ့ကန့်တတ်တာငါဖမ်းပြီးငါတော့ရောင်းစားအောင်မြန်မာပြည်လူတွေ့ကြရမြောင်းချောင်းမှာလိုက်ပြောဟိုအိုင်ပတ်တယ်လို့ပတ်ဖမ်းကျင်တို့ဖမ်းကွန်ပြစ်ကျင်တို့ပြစ်ပြီးတော့မှဖမ်းလို့ရတဲ့နိုင်ငံမဟုတ်ဘူးအမေရိကန်မှာအမေရိကန်မှာငါဖမ်းမယ်ဆိုလိုင်စင်မရှိဘဲနဲ့ဖမ်းလို့မရဘူးပြီးတော့ငါဖမ်းပြီးငါတော့ရောင်းစားအောင်မြန်မာပြည်လားတပည့်ကငါကြော်ယူကြအောင်မလားဆိုလိုက်ရောဗယံမနာနိုင်ငံမှာမဟုတ်တာအမေရိကန်မှာလို့ရောင်းစားလို့မရဘူးစောက်ယူလို့လို့စောက်ဖို့လို့လို့ကောင်တွေကပြောတဲ့ဟာကိုစောက်အောင်တော့မရှိတဲ့ကောင်တွေကလိုက်ယူနေကြတာရောင်းကြည့်လိုက်တယ်ကွာအမေရိကန်မှာရောင်းလို့ရတယ်ဆိုရောင်းပြကြည့်လိုက်ကျွန်တော်ငါဖမ်းပြီးတော့ငါကြော်လိုက်ရောင်းစားပါတယ်လို့လိုက်ပြကြည့်လိုက်တယ်မင်းတို့ရလားလို့ဗျာမလာတွေပြောတဲ့ဟာတွေကိုမင်းအုံတော့မရှိတဲ့ကောင်တွေကယုံတာအမေရိကန်မှာလာဖမ်းကြည့်လိုက်လေမတက်ရဲမတက်ရဲဘူးပြောသားမှာကွာဂျူပီတာရင်မောင်းလဲမတက်ရဲမတက်ရဲဘူးပြောသားမှာကိုမေကိုလို့ကဒေကလိုင်းကြည့်လို့အမမင်းပထွေးမင်းပထွေးဂျူပီတာရင်မောင်းအစ်စ်ကိုသွားပေါ်လာခဲ့သိလားချင်းစုပ်တွေချင်းစုပ်တွေချင်းစုပ်တွေအမချင်းပြည်နယ်မှာချင်းပြည်နယ်မှာရှိတဲ့အေးချမ်းသာနေတိုင်းနဲ့ချင်းတွေချင်းတွေတော့တနာတော့ကွာနော်တနာတယ်ချင်းပြည်နယ်မှာရှိတဲ့ဒီချင်းပြည်နယ်ဖလက်ဝါမှာရှိတဲ့ချင်းလူမျိုးတွေအေးရဲ့နော်ရုပ်မှာကောက်ကြည့်ချင်းတွေကိုခံနေရတချို့ချင်းမလေးတွေအေးစစ်သားတွေမရင်းချင်းချင်းကိုခံရတယ်နော်အေးကအေးစစ်သားတွေမရင်းချင်းလို့ဘိုက်ကြီးမနော်ဘိုက်ကြီးတဲ့အတိတော့မရင်းဝိုင်းချင်းကြနော်တချို့ချင်းမတွေအဲ့တော့အဲ့ဒီရုံမာမှုတွေကိုဘယ်ချင်းစုပ်ကမှအယူကြီး CIA ကိုထောက်ခံပါတယ်ဆိုတော့အမေရိကန်မှာချိတဲ့ဘယ်ချင်းစုပ်ကမှရဲရဲဝံ့ဝံ့ပြက်ပြက်သားသားမပြောရဲဘူးအယူကြီး CIA ကိုထောက်ခံပါတယ်ဆိုတော့ချင်းစုပ်ချင်းကြောက်ချင်းစောက်ချောက်တွေချင်းကြောက်တွေမင်းတို့အခုငါ့ကိုစိန်ခေါ်တယ်မင်းတို့စောက်ဖတ်တော့မပြရဲဘူးငါလုံးမသားအခုချင်းလုံးပြောတယ်အခုမှမဟုတ်ငါတို့ပြောခဲ့တာကြာပြီနော်အေရရုံမှမှုတွေချင်းပြည်နယ်ပလောက်မှာရှိတဲ့ချင်းလုံးမျိုးတွေဒုက္ခရောက်နေတဲ့ကိစ္စအဲ့ချင်းတော့အမေရိကန်မှာရှိတဲ့ဘယ်ချင်းစုပ်ကမှထားမပြောဘူးငြိမ်ခံနေကြအခုဒေါက်တာစာစာဆိုတဲ့ခွေးပိန်မသားဝယ်စားလဲပါလာရောအငါတို့ချင်းတွေကဘာဖြစ်တယ်ညာဖြစ်တယ်ဆိုရှေ့ထွက်လာဟုတ်မလားလို့ချိထွက်လာတာပါနောက်ဆုံးကျတော့ခွေးပုံးသလိုဟိုခွေးများလိုပဲအမိကုတ်ပြီးပြန်ဝင်သွားကြခွေးတော်မှမင်းတို့ကရိုးရိုးခွေးမဟုတ်ခွေးအားတွေလို့ခွေးမျိုးခွေးအားလို့ခွေးမျိုးတွေဟုတ်မလားဆိုထွက်လာတာနောက်ဆုံးကျတော့အချင်းတွေမကောင်းတော့နှုတ်တိလဲပြဲရိုက်ခံရောခွေးအားတွေလို့အမိကုတ်ပြီးကျင်းနဲ့ပြန်ဝင်သွားကကျွန်တော်ချင်းလူမျိုးဆိုတာမဟုတ်အေးချမ်းသာနေထိုင်နေတဲ့ချင်းတွေကိုကျွန်တော်ပြောတာမဟုတ်အယူကြီးကကျွန်တော်တို့ရဲ့အစိုးရကြီးပါကျမတို့ရဲ့အစိုးရကြီးပါလို့ပြောနေတဲ့နော်ဟာသမသားဝဲသားချင်းစုပ်တွေကိုပြောတากว่าเบี้ยมาดิกว่าเมนอะเคาท์ตุเนี่ยเมนอะกูตက်ละแกไลอะกูตက်ละแกไลเมนมาตက်ละแกอูโซเมนไบบาต้องเนี่ยพ้งเนี่ยบัชะยีไลบาไบบาเนี่ยพ้งขอไปเมนหึเมนโนชิ้นนี่แหละมาแล้วชิ้นจอกดิไอ้อะจังมะรู้ชิ้นกระจอกดิเนาะอยูจีอ่ะจนเราเนี่ยซวยอ่ะอยู่อ่ะจมารู้เนี่ยซวยอ่ะอยู่อ่ะตัวเนี่ยฮะชิ้นซုပ်ดิชิ้นจอกดิกระจอกดิเนาะเมนโนซอกจอกดิဘလောက်မှာဒုက္ခရောက်နေတဲ့ချင်းတွေကမင်းတို့ချင်းလူမျိုးမဟုတ်တဲ့အတိုင်းပဲ
ချင်းလေဒီနိုင်ငံမှာချင်းလူမျိုးချင်းချင်းတော့မှခွဲခြားတာတွေရှိတယ်နော်အဲ့ဒါကျွန်တော်တငယ်ချင်းတယောက်ကြုံဘူးတယ်သူလည်းချင်းလူမျိုးနော်ကျွန်တော်နာမည်တော့ထည့်မပြောတော့သူလည်းချင်းလူမျိုးသူ့ရဲ့မိန်းမကချင်းနော်အဲ့တော့သူ့ရဲ့မိန်းမကချင်းအဲ့တော့ plan ဖျားเจ้าမှာဒီချင်း community ပေါ့နော်ချင်းအဖွဲ့အစည်းတွေဝင်ဖို့ဆိုပြီးတော့သွားပြီးတော့မှပြောတယ်ပြောတဲ့အခါမှာမင်းကငါတို့ရှင်းမဟုတ်ဘူးဝင်လို့မရဘူးဆိုပြီးတော့အဝင်မခံဘူးနော်ရှင်းလို့မျိုးချင်းချင်းတော့မှမင်းကဘာချင်းမို့လို့ငါကဘာချင်းမို့လို့ဆိုရှိတယ်အဲ့ဒါလိုပဲဖလားဖလားနေဖလားနေဖလားနေကိုကျွန်တော်မပြောဘူးကျွန်တော်စိတ်မှာရှိတဲ့ဖလားခေါင်းကြီးပိုင်းကိုကျွန်တော်ပြောလာနော်ဖလားနိုင်ကိုကျွန်တော်မပြောဘူးကျွန်တော်စိတ်မှာဘောလုံးကန်ရှင်းလို့မျိုးတွေဒီအမေရိကန်တနိုင်ငံလုံးမှာရှိတဲ့ရှင်းချင်းတွေပါဝင်တဲ့ဒီ community မှာပါဝင်တဲ့ရှင်းတွေပေါ့သူစိတ်နဲ့သူအတင်းနေဖွဲ့ပြီးတော့ကန်ကြတယ်။ကန်ကြတဲ့အခါမှာကျွန်တော်တို့ state ပေါ့နော်ကျွန်တော်တို့မြို့မှာအလှည့်ကြတယ်။အလှည့်ကြတော့အဲ့မှာမင်းတက်ချင်းလေးရနေတော့ဘောလုံးသူလည်းကန်တက်တယ်ဘောလုံးကန်တက်တယ်။ကန်တက်တဲ့အခါမှာအဲ့ဒီမင်းတက်ချင်းလေးကိုပါပြီးမပါခိုင်းဘူးဗျာဝင်မကန်ခိုင်းဘူး။မင်းကဖလားမဟုတ်လို့ဆိုပြီးတော့ဝင်မကန်ခိုင်းဘူး။ဒါပေမဲ့ body ball ပုတ်တဲ့အခါကျတော့မင်းကလေးတွေမင်းကလေးတင်းနော်အဲ့တော့ကျွန်တော်ကပြောချင်တာကအဲ့ဖလန်းမှာရှိတယ်ဖလန်းဖွဲ့မှာရှိတယ်အဲ့ခေါင်းကြီးပိုင်းကောင်တွေကျွန်တော်နာမည်တော့ထည့်မပြောတော့ဘူးအဲ့ကောင်တွေတော်တော်ရုံမှာလို့နော်အဲ့ကောင်နာမည်တော့ကျွန်တော်ထည့်မပြောတော့ဘောလီဘောပုတ်တဲ့အခါကျတော့မင်းကလေးအတင်းအဲ့ဒီမင်းကလေးအတင်းလဲကျွန်တော်ကိုယ်တိုင်ထွင်နေလှုပ်ပေးခဲ့ဘူးတယ်နော်အဲ့ဒီဘောလီဘောတကယ်ပြိုင်ပွဲမရောက်ခင်မှာညနေတိုင်းညနေတိုင်းကျွန်တော်ထွင်နေလှုပ်ပေးသေးတယ်သွားပြီးတော့သူတို့နဲ့ကစားပေးတယ်အဲ့တော့ကျွန်တော်တို့စတိတ်မှာရှိတဲ့ချင်းမင်းကလေးတွေကဘောလီဘောကောင်းကောင်းမပုတ်တာအဲ့မှာချင်းပြောင်းနေရနေတယ်ကြားမှလေးရှိတယ်သူတငယ်ချင်းတွေလည်းကြားတယ်အဲ့တော့တကယ်တကယ်ဟိုဘသူများစိတ်ကလာတဲ့ရှင်းနေရသူတို့ရှင်းနေကြည့်ဘောလီဘောပုတ်တယ်ကျွန်တော်စိတ်မှာရှိတဲ့ရှင်းနေရဘောလုံးကန်တဲ့အခါကျတော့ရှင်းတော့ရှင်းမယ်မင်းကမင်းတက်ရှင်းမလို့ငါတို့ကဖလန်းဖြစ်နေလို့မင်းဝင်ကန်လို့မရဘူးဆိုပြီးတော့လုပ်တယ်ဘောလီဘောပုတ်တဲ့အခါကျတော့ကိုယ့်အစီမှာရှိတဲ့ချင်းမတွေကဘောလီဘောကောင်းကောင်းမပုတ်တော့အဲ့ကြားမှလေးတွေကိုထည့်ပြီးတော့ပုတ်တယ်ပထမရတယ်ပထမရနော်အဲ့ဒီနှစ်ကကျွန်တော်တို့စိတ်ကဘောလီအမျိုးသမီးဘောလီဘောမှာကျွန်တော်တို့စိတ်ကပရမယတော့ဘယ်သူတွေကောင်းလို့ရတာလဲဆိုတော့အဲ့ကြားမလေးတွေကောင်းလို့ရဘောလုံးကတော့ကြတော့ရှင်းတော့ချင်းပဲရှင်းတော့ချင်းပဲဒါပေမဲ့မင်းကငါတို့ဖလန်းမဟုတ်လို့မင်းကမင်းတက်ချင်းဖြစ်လို့ဝင်ကန်လို့မရဘူးဘောလီဘောပုတ်တဲ့အခါကျတော့ရှင်းလူမျိုးတဲ့လူမျိုးသူတဲမှာမပါတဲ့ကြားကြားလူမျိုးခွဲခြားတာပြောတာမဟုတ်ဘူးကျွန်တော်ကလူမျိုးခွဲခြားပြီးပြောနေတာမဟုတ်ကြားမင်းကလေးတွေကိုကြားမင်းကလေးနှစ်ယောက်ကိုဘောလီဘောခေါ်ထည့်ပြီးတော့ပုတ်တယ်ကျွန်တော်တို့စိတ်ပါရှိတဲ့ရှင်းနေတာချင်းလူမျိုးတွေမှာပါတဲ့ချင်းလူမျိုးစုတွေမှာပါတဲ့မင်းတက်ချင်းကြတော့ဘောလုံးကန်လို့မရဘူးတဲ့ချင်းလူမျိုးစုတွေမှာမပါတဲ့ခရီးအုပ်စုတွေမှာပါတဲ့ကြရကြတော့ဘော်ဒီဘောခေါ်ပုတ်တယ်နော်အဲ့တော့ဘလောက်တောင်အောက်တန်းကြပြီးတော့အောက်တန်းသားဆန့်လဲဆိုတာအဲ့ဒါကျွန်တော်ပြောတာအဲ့ဒီလူတွေဥဆောင်နေအဲ့ဒီဖျားเจ้าမှာနော်အဲ့ဖျားเจ้าမှာလူတွေနာမည်ဆင်းတက်ပြီးတော့မှအခုကျွန်တော်ပြောနေတဲ့လူတွေနဲ့လူနာမည်တော့မပြောတော့ဘူးအဲ့ဒီလူတွေရဲ့ခရီးရဖရာเจ้าချက်เจ้าမှာလူလူချင်းတတ်ဖို့အတွက်ချင်းပြည်နယ်မှာချင်းလူမျိုးချင်းချင်းတတ်ဖို့အတွက်ဖရာเจ้าထဲမှာပတ်စံကောက်တာဖရာเจ้าထဲမှာပတ်စံကောက်တာလူတတ်ဖို့အတွက်တော်တော်ရုပ်မာကြတဲ့ကောင်တွေ